င်္ဂလာပါရှင်။ OA Entertainment and Media မှကြိုဆိုပါရစေ။ OA Entertainment and Media မှတင်ဆက်ပြသနေသော Long Movie, Short Movie Clip, Funny Clip, Documentary တို့သည်ပရိသတ်တို့အတွက် Free တင်ဆက်ပြသပေးနေတဲ့ YouTube Channel တစ်ခုဖြစ်ပါတယ်။ထို့အတွက်ကြောင့်ကျမတို့ OA Channel မှတင်ဆက်ပြသနေသော Movie များအားတကားလုံးကိုဖြစ်စေ၊တစ်စိတ်တစ်ပိုင်းကိုဖြစ်စေကူးယူဖြန့်ချီရောင်းချခွင့်ခွင့်ပြုချက်မရှိဘဲ OTT Social Media Platform YouTube Facebook စသည်များပေါ်တွင်တင်ဆက်ပြသခြင်းတနည်းနည်းဖြင့်အကျိုးစီးပွားပြတ်အောင်ဆောင်ရွက်ခြင်းများကိုလုံးဝလုံးဝမပြုလုပ်ပါရန်အလေးအနက်မေတ္တာရပ်ခံတတ်မြစ်အပ်ပါသည်ထို့ကဲ့သို့ပြုလုပ်သူအားဆက်သွယ်ရေးဥပဒေအရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေအရဖြစ်စေတည်ဆဲဥပဒေများနှင့်အရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းကိုလည်းအသိပေးအပ်ပါသည်အပိမှုကိုကျေးဇူးအထူးတင်ရှိပါတယ်။ OE Entertainment and Media Channel ရလာတာရှင်ရှိတယ်ဆက်ရှိစံကြောက်ဖုံးလာတယ်ရှင်နည်းနည်းလေးတော့မဖုံးလာဘူး။ဘာလို့ကြောက်လဲဘာလိုက်စားနေတယ်ပြရမယ်။ဟာ။ဘာပြင်းနေကြဒုက္ခပြီးတဲ့ကောင်ကအေးရပြအောင်လို့။တွေးကြသေးတာပေါ့ကွာ
巴迪，巴迪，啊，小姐，嘿，啊，啊，明哥我说话了，明哥我说话了，没有，我没转机。要的各种东西我拿着，阿信各种都老百姓上的家。那你过来就吧。那国平，今天没有多少没？喏，哎妈，刚刚你别那笑多没呢？咋了？你留了个油菜来哦？风里外拉路线嘞，打地铲没他们喏？谁家来吃多少米？国平吧。Emily， 哎，国平又被俺叫你了嘿。哥，大爷，平安没多少米哦？大大。我们老舅哥叫不赢皮鲁搞来的呢。哦，你厉害嘞！你那皮鲁没跟干农家碰皮来哩？我今天我也接了老皮的。好，好皮，你来。喂，你来我干呀？喂，果然是他人，我的天哪 ！OK， 你要来干呀？大家今天好得唱啊真的能没人救我高马里的外巴里真的陪乌拉美公里百姓皮巴里真的没找你的这都塞贵巴里真的你毛毛我刚刚了修巴里你来，来，来不要来骗你的本吧。那是原来个妖孽啊！我们，你绝对不要跟我们。你看我这个，这个八八的，那都是那个，好个。爷的那个，啊，爷的那个。八八的，好个，太粗犷了，不好，好个。这他妈不，我也安我收你，就不要继续了，继续了，继续下来。好了啊，三娘子，嘿嘿，我来单要表的，人家我看着先背来把的，也都没留的，嘿嘿。三娘，你干你咋？你干你啊？你干你咋？谁咋不？三娘子，你干你咋都白呀？那嘛南路面了，那你干你咋的？好的呢，哎，你干你咋叫？俺姨妈不要看咱俩的是吧？没没地方。啊，他说三娘子也，啊，配送了。他们我没收入了。
เออสองวันมาแล้วนะมาเมียพี่กว่าโอ้สัญญุเสียเอ้มีบ้านมีดาวหรือไม่มีบ้านนี่บ้านมั้งล่ะดูได้มาแล้วมีบ้านสิเดสัญญุเสียมาแล้วมีบ้านสิจนเราแล้วมีบ้านสิที่มีบ้านมีดาวเดียวจนเราเบ้ไม่มีบ้านนี่บ้านมั้งเลยเปล่าตีดาวโอ้เฮ้เฮ้เอ้ไม่มาสู้เฮ้อะไรมีบ้านมีดาวจังอาคุสัญญุสั่งเป็นเชี่ยนี่อ่ะฮะสัญญุเสียพ่อสั่งรู้เลยเปล่ามีบ้านมีดาวเนี่ยสัญญุสั่งเป็นยังไงเดี๋ยวพ่อสั่งรู้สัญญุรู้ป่ะสั่งได
ไม่ใช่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 ไ
ตัวอะเพียงไม่มีดาวเปียวเราไม่ตัวอย่าใส่มีบ้ามีดาวเปียวล่ะคุณน้องจําไม่ได้หรอฮะไม่รู้เสียตัวเปียวมาเสียตัวเปียวมาป่ะสิเสียแม่งน่ะมาเปียวเนี่ยงาอกงจาพี่ดูมีโอเปียวได้สะกะลงนี่งาอกงอ่ะอสะอสงกาจาพี่ตู่มามาบุตู่มามาบุงามาดาเอาพี่รู้เลยเสียงาขอมีดาโหเอ๊ะตู่ขอพี่ซะญูอ่ํามีดางามาดาตู่มามาบุฮะซะญูนี่เสียเอ๊ะว่าซะมาไปดอเลยตะมิว ปั๊มไปเลยปุ๊กจ๋าบาปั๊มไปปุ๊กจ๋าบาลูกงาอะตันๆเปล่าให้ซะโอ้ทูกုံมีทูกုံมีทูล่ะเสียอะสิยะไอ้ซะญูนี่เสียโนล่ะลูกอมูปีล่ะลูกชิยเลยเจลิโฟนนัมเบอร์ชิยยูทาโอเคตู้เนี่ยเลขสารนี่โอเคเลขสารนี่โหย่าอองตองทาซะเฮ้บาลุบ่เลยเสียนางงาขอมีมาซอลูกอ๋อขอมีมาซอลูกโอเคโอเคเสีย ไปเลยว่ามาเลยกว่าอารมณ์เปล่าไล่ไปเลยลูกไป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 ไ
ลุกขึ้นเลยครับนี่เงินทองตัวนี้แหละไอ้อะไรมันไม่กันไม่ได้ลุกยามอ่ะอ่ะลุกขึ้นเลยครับนี่ลามาไม่หลับซะหลับกูเยอะเลยเนาะไม่หลับซะหลับกูเยอะนี่ตะมีล่ะโอ้ไม่ได้ไม่ได้ลุกไม่ได้ลุกอย่าดิใจอยู่บ่ว่าดิเออน้อกระดูกตะเนี่ยนี่นักจ๋าโหดิกูจะนักแค่นี้ไม่คิดเสียหรอกคาเด้อบ่าซันเนี่ยง้าเอาลาไปแล้วน้อยๆไม่นี่แหละอะซันเนาะนี่น้อเหมอผู้นี่น้อเอาลุกดาเหมอผู้ กินไม่ต้องมีเนี่ยเลิกขันท้าพี่กินไม่ต้องมีเนี่ยเสียงท้าพี่ส่วนกี่ครั้งมาเลยกูอยากวิจารณ์ดีลูกไปลูกบ่นี่เราจะเนี่ยที่ไม่ลูกนี่มันไม่ลูกเนี่ยดินี่ว่าดีแล้วแล้วไม่ลูกเสียจริงมั้งเพราะว่าลาลาแล้วแล้วไม่ลูกเสียงโหแล้วแล้วที่ขันมาลาตอนนี้กูยิ่งกูยิ่งนี่ลูกไม่อยากพูดเลยใช่หน้าเลยล่ะไม่พูดเลยเสียกูเส้นว่าไต่สีไปสีไหนนะไม่พูดอ่ะเด็กก็ที่พูดเสียเสียกูจะไม่ฟังหรอกอ่ะโอ้ดีก็เรื่องมัน
ီးနေတယ်။အော်တော်ပြီတော်ပြီစကားအပေါ်လေးပြောမနဲ့မင်းသမီးကိုမြန်မြန်မိတ်ကန်လိမ့်ပြီလားအားလုံး ready ဖြစ်နေ။နိုင်ငံနဲ့လာတဲ့လူအားမနာဘူး။ကားလေစူဖို့ပဲကြည်နေတာပဲ။အစမ်းတော့စူရဲစီမံလာတယ်မြေကိုလက်ခံရတာ။ဒီကြားတဲ့ဒီသားသူကလည်းများတယ်။ကျောင်းသားတွေကလည်းရှိတယ်။ကျောင်းကြီးရိတ်စေးဖို့။ဟိုတော့ကဲဆန်တော့။နင်းလေးပြောလိုက်နဲ့မပြောလိုက်နဲ့ပြောလိုက်ကြတဲ့ဒီမျက်ရည်ကြာပြီ။နင်းလေးဟောက်တယ်အကြီးကကြာပြီ။အကြီးအနောက်မှာကြာ။ဘုမင်းသမီးကိုသွားမှာမိကလေး။ပြီးရိုက်မယ်သွား။ไอ้โง่มันเนี่ยแม่นน่ะอนาอีจาเนี่ยสันนุโกะซูบาเลยยุ่งชินมาจิงดูมาดิสันนุไปเกษียณเนี่ยเนี่ยอนิกาเนี่ยมาเจ้ามีเนี่ยดิมาเลยตะบี้กระโดดอ่ะ
လည်းလောက်အောင်လက်ရှိနေပေးကုန်ပါအောင်မယ်ပေးပါဦးသူကြီးအမြဲတမ်းကြည့်ရချစ်တော်ခံစားလို့ကဲပါမမဆိုင်ရယ်ဘိုးမနေပါနဲ့တော့နော်ဟုတ်ပါဆရာကြီးအပြောတာဆိုတာပါဗျာစေတနာကောင်းပါတယ်လို့နည်းနည်းလေးလိတ်ဘယ်လိုမျိုးတော့ထားပြရအောင်ဗျာဒီမိုင်းတော့နော်အဲ့ဒီတော့ဒီလက်ချမ်းမစားတဆုံဆုံနဲ့ဟဲ့ဒီမှာနော်ခုနေ့ဆန္ဒကိုငါရရမှာလားငါဆန္ဒကိုငါရရမှာလားဆရာခုအဆိုင်ရဲ့ဇလန်လေးကိုတိတ်ပြီးပါလားကြီးနေ့ဆန္ဒကိုမရိုက်ဘူးနေ့ဆန္ဒလည်းမရိုက်ဘူးငါဆန္ဒလည်းငါမရိုက်ဘူးဟဲ့ဒီမှာစိန်ကြီးဟဲ့ဗရိတ်ကွာဗရိတ်ကိုပြောရင်နေ့တောင်နဲ့တော့ငါသိစိတ်ညစ်တယ်သီလားမနဲ့မိုးတော်မလင်းသေးဘူးနေ့ဆလန်ကစပြီကဲကဲကဲငါခုဈေးသွားဖို့နောက်ကြမယ်ငါဈေးကပြန်လာတဲ့နင်းနဲ့ငါနဲ့ထက်တွေ့မယ်ကိုကြီးလာဈေးသွားဖို့နောက်ကြတယ်အဲ့ဒီမြောက်ကိုထိန်းထားလိုက်နော်ဟေးပါဘွာမင်းကမင်းတော်တော်မလွယ်ရဲ့ကောတိရမင်းတယောက်တော့လည်းဘွာခက်ပါတယ်ကောဖေးမင်းရတယ်မမတို့နေချင်ဘူးမင်းမတို့ကဘယ်လိုရှိကြလဲမောင်လေးနိတာဟာမောင်လေးနိတာပါ။အိုးတပ်ပုံကကြာနေလို့ဆရာရဲ့ကရော့နဲ့ဆရာကရော့အဲမောင်လေးနိတာအမာကြီးတတိယစွာဖြင့်အမာကြီးတတိယစွာဖြင့်ဩတပ်ပုံကြာလို့ပါဆရာရဲ့အမ်ဒီစာကိုရေးလိုက်တယ်ဒီစာကိုရေးလိုက်တယ်အဲဒီစာကိုရေးလိုက်ရဲ့နော်ကရော့နော်ကရော့မကျွန်တော်ကရော့မှာလေဆရာအဲတိန်ရှေရှေဝေဝေမရေတော့ဘူးတိကတိတ်ရှေရှေဝေဝေမရေတော့ဘူးအဲ့လိုဖြစ်လိမ့်မယ်ဟုတ်ပါတယ်ဟုတ်လိမ့်မယ်ဆရာကရော့နော်ကရော့ကရော့အဲဒီနေတက္ကသိုလ်ဖွင့်ရင်ဒီနေ့တက္ကသိုလ်ဖွင့်ရင်အဲမင်းတူမမင်းတူမအဲဇင်မာပထမနေ့အဲတက်ပထမနေ့တက်ရမယ်ပထမနေ့တက်ရမယ်အဲအဲ့ဒါမင်းအိမ်ကနေတက်မလို့မင်းအိမ်ကနေတက်မလို့မင်းအိမ်ကနေတက်မလို့ကတော့ကတော့နော်ဩဆရာကျွန်တော်ကတော့မှာလေအဲမင်းလဲအဖာရတာဗောအဖာရတာဗောတက်ဘယ်နဲ့အဖာရမှာလို့တက်ပုံကကြားနေဆရာကတော့နော်ကတော့အဲအဖုံရတာဗောအဲတက်နိုင်ရင်တက်နိုင်ရင်အဲတက်နိုင်ရင်မင်းလာခေါ်ပါလားမင်းလာခေါ်ပါလားအဲမင်းเออบะลูมามาอาหยินเนาะบะลูมามาอาหยินเนาะเออเล้งเล้งๆสาเอออภิอสุเยเล้งๆสาไอ้หนออภิอสุขึ้นเลยเนี่ยตับหมอจะนะเนี่ยกระโดดกระโดดสาอภิอสุเยที่อโจอจองอโจอจองเอออโจจองนี่สาเปลี่ยนไหลอูดาเป้เอองาหมองนี้จำมาบาสิงาหมองนี้จำมาบาสิเอออมาจีนูนูအမကြီးနုနုပါအဲဘယ်နဲ့မဲမရနူရပါလားဟိုကရော့တော့ဆရာကရော့ကရော့ဟိုကျွန်တော်နောက်တစ်ခေါက်ပြန်ဖတ်ပြအောင်ပါဆရာတော်တော့မပန်းနဲ့တော့နော်ငါဖတ်ရင်တော့မမဲအဲ့လောက်ကြမှာမဟုတ်ဘူးနော်ဆရာစာတူတူလေးပါဆရာရဲ့တူတူလေးမင်းကတူဝင်မဲလာပြောနေတာမင်းကဒီ9မိနစ်စာအောင်မင်းကနိုင်ဝက်လောက်ဖတ်နေတာကိုရှောက်နေဩသူ့ထဲပါတဲ့နိုင်ဖတ်တဲ့ဥစားဆရာလဲဟိုဟိုတူတာစာတကယ်တိုးနေတာဆရာအားမရဘူးဖတ်ရတယ်အမမောင်စီရေးတာမင်းဒီလောက်ပဲဖြစ်မှာပေါ့သမီးစားစာမှမူတယ်မင်းရှေ့ရမလားဒုက္ခပါကရမရမရှိပြန်ပြီးတော့တေချာစာရန်ရေးပေးလိုက်ဟုတ်ကဲ့နော်ဟုတ်စိတ်ချအေးစေးစေးလေးနဲ့လွတ်လိုက်ဟုတ်ကဲ့တူမလေးကိုဟုတ်ကဲ့လိစာပါအပြည့်ဆုံးရေးပေးလိုက်ဟုတ်ကဲ့ပါငါကားကြီးဇက်တက်ရဲရမှာလေဟုတ်တယ်ကားကြီးဇက်တက်ရဲတော့မကြိုနိုင်မအားဘူးအဲ့ဒါဘူရာကြီးကဒီတက်စုငှားပြီးတော့လာခဲ့တေချာလေးရေးပေးလိုက်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဇက်ကမှတော့ပါရည်ไปค่ะเดี๋ยวมาสุเปียสาย
သားရဲ့ပို့ဖြိုးရမယ်ကျူရှင်ကိုတက်တက်မဲ့မဲ့သွားအမေလည်းမပို့တော့ဟုတ်ပြီလားလမ်းကြုံနဲ့ညီလေးကိုအမေလိုက်ပို့ပေးလိုက်ဟုတ်ဆိုင်မလည်းအမေတယောက်တည်းနော်ဟုတ်မလို့သမားရင်ထားခဲ့လို့မဖြစ်ဘူးဟုတ်ပြီလားနော်ကဲဒါအမေစိတ်ချမယ်နော်ตาล่ะแม่มาชะมาตั๋วแน่เนาะอ่าสึกชะบ่มีตาสึกชะได้อย่างยောက်นี่บาดิเอ้บ่าหอบบ่าบิหอบบ่าบิแกนิ้วจ้องเปลี่ยนขึ้นละสิงอมีกูไรล่ะจูแม่ตานอกจ่าแล้วส่องเนี่ยแม่เนาะเอ้หอบบิหอบบิโอ้ญีเล่ไปตั๋วแม่แม่ตาล่ะตาล่ะตาวิตาจูซาเนาะตาจูซาโอเคตาแม่มาชะมาตั๋วแน่เนาะโอ้เว้ยကျွန်တော်နဲ့လက်တွဲမယ်ဆိုရင်ငွေလိုချင်တယ်ဆိုရင်
ဇလန်းကိုရင်ချာဇလန်းပြပြီးတာနဲ့ကျင်းရုံနဲ့ကျွန်တော်ထုတ်ပေးမယ်။နောက်ပြီးဒီဇလန်းနဲ့ကျင်းရုံနဲ့ကျွန်တော်ဆက်လိုက်ရအောင်ပါဗျာ။ဟုတ်ပါတယ်ခင်ဗျာ။ဒီမှာနည်းနည်းလေးတောင်းမှမရတော့ဘူး။မရတော့ဘူးဗျာ။မရလည်းပြန်မယ်ဗျာ။ဟဲ့ပါစို့အခုသားတို့နှစ်ယောက်ကိုမမေတို့ကြောင်းလိုက်ပို့ပေးမယ်နော်။သားကြောင်းစီညီလေးကိုတေးချပြန်ခေါ်လာခဲ့နော်။ဘာလို့ဆိုမမေတို့မအောင်တာရယ်နော်။လာမကြည့်နိုင်ဘူး။ပြီးရင်သားသားညီလေးကိုကျူရှင်တက်ပို့ပေးလိုက်။ဟုတ်။သားလည်းကျူရှင်တက်ဖို့မေးမနေနဲ့哦။ဟုတ်ကဲ့ပါမေ။သားကျူရှင်ကောင်းတက်ပါမေ။အေးပါအေးပါ။မေ။ယော။ကျူရှင်စင်းတောင်းလာတာလို့ပြန်လာမှာ။အမလေးအကိုမလုပ်ပါနဲ့နော်။အဲ့ချိန်ကျမတို့အားပါပြီနော်အကိုရယ်။ဟုတ်ဟုတ်။ကဲကဲကဲယော။အမေလာမချုံနဲ့လေမေ။အမေပင်မတော့တမကြည့်ရှင်ဦးမေ။ညီလေးကိုမေးသွားကြည့်လိုက်အမေကကားကြုံနေလိုက်အမေကသားတွေကတဲလိမ္မာနေတာကိုမေးလာကြည့်ပါမယ်ကဲသွားသွားကားပေါ်တက်တော့ဟုတ်နော်ကဲကိုရေဒီနေ့ဖို့ပြီးအောင်ပါလားပြီးပါပြီနောက်ကျနေပြီငေါကောသွားသွားညီလာကောင်းကြီးဘိုက်ကနာနာလာတော့ဘိုက်ကိစ္စဖြစ်ရှင်းနေကဲတို့တော့အေးသွားမယ်သူပဲအများရန်ပဲပြောလိုက်ကောင်ဆရာအဲ့ခါလေးကြောက်လို့ခွာလိုက်ခဏကမကြည့်ဘူးလူကြည့်နေလဲဆရာဆရာကြည့်ပြီးလို့ဒီမှာမျက်စိတော့မူးလာပြီညာအရှိတော့ပြန်ပြက်ရမှာဖြစ်တယ်ဘာဖြစ်လဲလဲဆရာအော်ဒီကနေ့တရားဗိုက်စားနေတယ်ဒီနေ့ဒီမှာတပည့်ကျော်ကြီးအလိုက်တိတိနဲ့ကော်ဖီဆောလာတယ်ဗျာဟာကြီးကြောက်ရောနေတာမင်းတော်ရည်ကြီးပဲမင်းဟင်ကမထိုင်မရထားမရဖြစ်နေစဉ်းစားနေတာဇာတ်လမ်းကိုဘယ်ရရဟင်ဘယ်လိုဆရာမလဲအဲ့ဒါစဉ်းစားနေနားရဒီဇနီးကြီးဆရာကအတူအတူအဲ့တော့ဘာလို့မသိဘူးလဲအော်ဆရာဆရာရဲ့ဟဲ့ရတပည့်ကျော်ကြီးဆောစီကပြောရောပေါ့ဟဲ့ဒါမျိုးသူပါစီကပိုင်ပြီလားပါစီကြရင်ဘာခတိုင်းမှာလဲဆရာရဲ့လူလိုက်ကလေးရေနော်အဲ့ကဲလို့ကြောက်အောင်ကဲမင်းဘလို့ကြံမလို့ဒါများဆရာရဲ့ဟဲ့ရတပည့်ကိုယုံသားမှာဟဲ့ဒီမဲ့တပည့်ကျော်အကြံဉာဏ်ပေးမယ်အခုခေတ်ဝိတ္ထုလေးကိုဖတ်နာမည်လေးကိုနည်းနည်းပြဟဲ့အစာပိုင်းလေးကိုပြင်းအလေသားကိုထုတ်ဘေးသားကိုပယ်စက်သိန်းလေးပြောင်းလိုက်ဟဲ့ဇာတ်လမ်းတစ်ပုဒ်ရပြီပေါ့ဆရာရဲ့တော်စမ်းမှာပါစီဟမ်ကားရရဒိုက်တာဘယ်တော့မှသူများဇလန်ကိုခိုးမချဘူးအတုမီနိုင်လားအစ်စ်အစ်စ်တင်ဆန်းရင်ငါဟိုက်လို့ရိုက်ချင်နော်အကယ်ဒမီငါမှန်းပြီးတော့ရိုက်နေနားလားအကယ်ဒမီမှန်းပြီးတော့ရိုက်မှာအကယ်ဒမီမှန်းရိုက်တာဟွန်းဆရာဒီမှာဆရာတပည့်တွေအကြောင်းဒီတက်တည်တယ်အကြောင်းဒီတက်တည်တယ်ဆရာအကယ်ဒမီမှန်းရအောင်ကားကြီးဘယ်နှကားရိုက်ခုလို့တို့ဟမ်ပါစီမင်းကမစော်ကားနဲ့မင်းငါ့ကိုမစော်ကားနဲ့ဘူးငါ့ကိုလာပြီးကားကြီးအထလာနော်ကားကြီးလာပြီးအထလာမင်းဒီလားမင်းပဲဒီနေတာကြီးသိပါတယ်သိပါတယ်အဲ့ဒါဆရာကလေကားကြီးနှကားအထလာဟိုဒဇီယာဘော်ဒီထုဖို့တဲ့ဒဇီယာခင်းချင်းကင်ဖို့တဲ့ဟုတ်တယ်မလားဟာမင်းကမစော်ကားနဲ့မင်းတော်လာကြီးတော်လာကြီးရမင်းဘယ်ဘယ်အာယုံပြည့်စဉ်းစားတာဘယ်ရောက်မှမသိကိုကိုပြီးလေးတဘောကိုစဉ်းစားနေတာပဲကောင်းတယ်ဘာကြီးလာပြီးတော့ပြောရရင်တော်တော်ရည်ကြီးပဲဟဲ့ဟင်းဟာတော်ပြီပူလေပူလေဆရာရေပူလာမို့တပတ်မှာပူလေပူလေဟယ်လိုဟယ်လိုလောင်းမင်းတော့ကောင်းပြီရောလောင်းမင်းစကားပြောနေပါဒီလာပါမပြောနေလားကိုလုံးနေပြီပြီလားပြီနီလာလာကျတော့လေအဲဆိုနီလာအဲ့မှာပဲစောင့်နေပြီတားငယ်လူသွားကျူအောင်ဟောတားငယ်ကိုကျူလာချိန်လဲစောင့်နေတယ်တားယူကသွားကျူလဲအော်တားရပြောထားတယ်သူ့လာမကျူနဲ့လို့ပြောထားတယ်ကိုရဲ့အမေဒီကောင်လာမကျူခိုင်းဘူးဆိုတယ်ဒီကောင်ကဘာအကျန်စီရှိလဲမှမသိလားကြီးကောင်လွဲတော့မဟုတ်ဘူးနော်ဟုတ်တယ်နော်ကောင်လွဲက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 ဲအဲ့ဆိုရင်နီလာကိုလာကျူတော့နော်နီလာဆိုင်ရပဲစောင့်နေတော့အဲ့ဆိုဒါပဲလေနီလာအဲ့မှာစောင့်နေကိုအခုပဲလာခဲ့ပြီးကိုတို့သွားကျူကြတာပေါ့ဘယ်နော်ဟုတ်ကဲ့ဟုတ်ပါစင်းရိုက်ပါလေဗျာကျွန်တော်ရောက်လာလဲကြာပြီရိုက်ပြီဆိုတော့တခြားသူတွေဆိုပြီးတော့မင်းကရိုက်နေမင်းသားရိုက်ပါနေပါဦးရိုက်ဟုတ်ပါစင်းရိုက်ပါဟုတ်ပါစင်းရိုက်မယ်ဆိုတော့မင်းကတော်လန်ကြီးရ
အမင်းသားလမ်းလျှောက်လာတာကိုအဲအဲ့ဒီမှာဒီရန်ရည်ဝင်ပြီးတော့ဖိုက်အဲ့ဒီကစပြီးတော့ဖိုက်တယ်ဟာဒီပိုင်ရင်တော့ကပြဿနာမရှိပါဘူးကျွန်တော်လက်ဆိုင်သိရမှာသိတယ်ကျွန်တော်ကုန်ပြန်ကြော်လွှားတွေကသိပါဒါပေမဲ့ကျွန်တော်ကထိုးမဲ့လူတွေကိုခေါ်ဟောမင်းသားနဲ့ထိုးမှလေဒီမှာဒီ၃ယောက်ကြီးဒီကောင်အဲ့ကောင်၃ယောက်ပဲဟာကိုရတော့ခမရကျွန်တော်နဲ့ကားလိုက်ပါနေတာခမရနောက်ချင်းဒီမျက်နှာသစ်တွေကျွန်တော်မထိုးနိုင်ဘူးကိုဒီအပေါ်နေမပြောနဲ့ဗျာကိုဒီလူကြဲတွေလဲပြများမလဲရတာဒါကပြောဒုက္ခပါပဲဘယ်လိုလုပ်လဲလို့ရမှာလူဓာတ်ရုပ်စင်ရန်ပေးထားတယ်တဲ့မမင်းသားရဲ့မလဲဘူးလို့တုတ်ပြန်တော့မယ်ဗျာပြန်ပေါ့ဗျာပြန်ရဲပြန်လေမင်းသားရဲ့ပြန်ရဲကျုပ်ကတော့ပရိဟိတ်တာပဲဗျာဟုတ်ဘူးလားမင်းသားပြန်ရင်ပြန်လေဒုက္ခပဲပြောက်ပါစီဆရာမင်းနောက်အိုက်တာဒီပါရင်မင်းခေါ်ရင်ကြီးချူရဲမခေါ်စမ်းနဲ့ကွာဘယ်ဘယ်လိုပြောလဲဟုတ်ဗျာစကားလေးတောင်မှလွတ်လွတ်လပ်လပ်မပြောရတဲ့ပေါ့ကကျုပ်မင်းသားဗျာအဲပါစီဆရာအပပါလေးသူကစိုက်စမ်းကွာကဲသားလေးခင်ဗျာမမှန်ပြောစမ်းမင်းကိုပြေးသွားလဲအဲ့မတူဘူးဗေးသားပြက်လာတဲ့ကမတွေ့တာကဲနေတော့ဘယ်လိုလုပ်မလဲမင်းသားရောက်မလွယ်ပါဘူးကွာမတည်ဘူးကိုရေ तू ကလေစိုးမဲ့တာဆိုတာရင်ရထက်ပြီးတော့လေဖြစ်ထိုးညာတော်တော်ကောင်းနေကိုရဲ့ကွာဒီကောင်ဘယ်လိုလုပ်အောင်မြန်အောင်မသိပါဘူးဟောပြောရင်ဆိုရင်လည်းကြောက်တော့မူလာပါပြီကိုတော်ချောပြောကိုပြောလားဗျာမင်းကကျူရှင်မတက်ပါနဲ့မင်းဘယ်တွေသွားနေလဲမင်းမှမသွားပါဘူးဖေကြတလန်းလေးမှာကုမလာကိန်းသွားဆော့တာရဲ့နင့်မှာသွားဆော့ကြအချိန်ရှားလို့ကျူရှင်ချိန်မှသွားဆော့ဟာဟလားဟမ်ကြောက်ကိုပြောမင်းဒီကနောက်ဆုံးချိန်ဖြစ်ပါစေနောက်တော့ကဆိုမင်းမလွယ်အခုလေဆရာမကမင်းကိုအပြစ်ပေးဖို့စောင့်နေဩဒါနဲ့နေလားရှင်ဆရာမကိုဖုန်းဆက်ပြီးအကျိုးကြောင်းလေးပါလေပြောပြလိုက်ဒီကဆရာမစိတ်ဝင်နေတယ်စိတ်ချပါကိုရဲ့ပြီးရင်ဒီလာဖုတ်ဆက်လိုက်ပါမယ်မတူကြီးအခုရိုက်မစူးနေရသူမြတ်သူမြတ်ကြောက်သူမြတ်ရောခြံထဲကနေပြီးတော့ယောက်ျားအလောင်းဆော့နော်ဒါလမ်းလေးရှောက်ဟုတ်ပါလားဟုတ်ကဲ့ဆရာဒါလေးပဲနော်ဟုတ်ကဲ့ဆရာယောက်ျားလာလေးလမ်းလေးရှောက်ပြီးဆောင်ဟုတ်ပါလားဟုတ်ကဲ့ဆရာကဲဟုတ်ပြီအားလုံးရှင်းနေပြီရှင်းနေပြီအကြီးဓာတ်ဆက်ဖို့ရိုက်မယ်ဟုတ်ပါကိုစိတ်မြင့်စိတ်မြင့်ကိုစိတ်မြင့်ဟဲ့ဆိုင်ကြီးအာတော့ခပုံးသွားပြီးတော့မော့နေပြန်ပြီလေဒီမင်းပါပါပါလေးကျွန်တော်ပါပါလေးပါပါလေးနဲ့နော်မျက်နှာကြီးလည်းထူးနေပြီကဲဟုတ်ပြီကဲတူတလရရပါလားမင်းဆင်းနေပြလားကဲကဲဒီကိုဆောက်ပြီးဆင်းနေနေရပါဒီတိုင်းမဆောက်ဘူးဒီဒီလမ်းဒီလမ်းမာတမဆိုင်မြေဒီပါဒီမာဒီကောင်မဒီတို့ဆောက်မဒီလိုသွားမယ်ဒီလိုဆောက်ကြည့်လို့နော်ဟုတ်ပြီနော်ရပါလားရပါပြီနော်ဆက်မယ်ဆက်လက်လက်ကို5 4 3 2 1 action ရကကကကကကဘယ်ကြီးပါမလို့လဲ။ဟာ တမီးပါမလို့လဲ။ မင်းကဘကြီးတယ်။ဘကြီးတဲ့တွင်အဲ့လိုလမ်းလျှောက်ပုံနဲ့ဆိုရင်တော့အထက်ကခလေးရလीကပြားလို့ကပြီးတော့ထွက်ကြသွားလीအရေးကြီးတာအိုင်ဒီအိုင်ဒီ။ဦးမြရဦးပြောတဲ့အတိုင်းပဲတမီးချောက်လာတယ်။ညနေခင်းလို့ရှိနေကားစက်ခါရရမှာစပီးလျှော့လိုက်။ညနေခင်းကားစက်ခါရရမှာစပီးလျှော့လိုက်။အမမမရရဒီစာရုံးနဲ့ပေါ့မယ်။ဒီစာလည်းနင်းသားဆက်ရိုက်လိုက်တော့။နင်းတို့ဒါပြောဘယ်တည်တယ်။နော်အိုင်ဒီမလုံနိုင်မလုံနိုင်ဘူးပြော။ကားချေခိုင်းရမှာစပီးလျှော့လိုက်ဘုကွန်နာနဲ့လှုပ်လိုက်ဒါပဲနင်တို့ဘယ်လိုလုပ်ပြီးတော့နင်တို့မနိုင်ငံကျော်မင်းသမီးဖြစ်မယ်ဘယ်လိုဖြစ်မလို့ဟမ်ဘယ်ကလေးတော်မှကောင်းကောင်းမကြည့်တော့မပြောလိုက်ရှင်ဘူးနင်ဘယ်လိုပြောလိုက်လာလဲသမီးအပြော်လေးဒီလိုလိုပိုက်ကြည့်ရမှာလေနင်ပါလာဦးဟာငါဘာလို့ပဲကြည့်ရမှာတော့အာရောက်ကြလိငါဘာလို့ပဲကြည့်ရမှာအာကွာဟဲ့ဒီမှာဒီကားရဲ့တကွာအာယုံနောက်တယ်အဲ့မဆိုင်ပြေဟဲ့ဘရိတ်ကွာဒီနေ့ဘရိတ်ဘရိတ်မီးဘရိတ်ကွာဘရိတ်ကိုဖြူဆရာဆောင်မင်းဆရာမကိုခွင့်လိုက်တိုင်းတာဘယ်တခါရှိလဲဘုံမာတယ်ဗျာအဲ့ဘာလို့လိမ့်တာဆရာမရဲ့အဘအချင်းနဲ့မတက်တာလို့လိန်ရတာပါဆရာမကြီးလိန်ရင်လို့လိန်တာမဟုတ်ပါဘူးကြောက်ပြီကြောက်ပြီကိုပြုတ်မင်းနဲ့စကားကြကြပြောလို့မဖြစ်ဘူးမင်းကိုရှော့ပေးလို့လည်းမရအခုလည်းအင်စာတွေဘာမှပြီးမလားမင်းကိုအဲ့တော့ဒီနေ့ရက်တွင်းမှာသူများနဲ့မတူရဲ့စာစီစာကုန်းတစ်ပုဒ်ရေးခိုင်းမယ်နေ့ရက်တွင်းမှာစာစီစာကုန်းမပြီးဘူးဆိုလို့ရှိရင်ငါတို့ကျူရှင်ကဗကြံတွင်းမှာချောင်းတာကိုအပြောခီးထွက်မယ်အဲ့ဒီမှာမင်းမပါဘူးသာပတ်လိုက်တော့ဆရာမကိုတော့ဘာမှဆက်မပြောတော့ဘူးဆက်ကိုလေးပူသူလေးပဲဆရာမကြီးကဲဆမပြည့်ကြတဲ့မသားခံတော့မကိုပေါ်နဲ့ကိုရှိပါလိမ့်မယ်။အော်ပတ်တိအခုပဲလာတာ။အေးသူ့ရဲ့ရောက်တယ်ကွာ။ဒီကမပြီးသေးဘူးလား။အပြီးပါတော့မယ်။ကပြီးတော့မယ်။ကျွန်တော်ကားကိုပြီးအောင်ကိုကျွန်တော်ရိုက်နေတယ်။ကျွန်တော်လည်းနည်းနည်းဒီထဲကိုနည်းနည်းဇာလေးနည်းနည်းသွင်းနေတာ။ကျွန်တော်ကားရိုက်တဲ့ဓာရီဟာဆိုတော့ဒီပြီးရောအဲ့လိုတော့မလိုက်ကြဘူး။
ကျွန်တော်ကနည်းနည်းပြရဲကြာရင်ပြပါကွာပြီးပြမို့ရင်ကြည့်တယ်ပြီးပြနေပြီနည်းနည်းတော့စိတ်ရင်တော့တက်ကြည့်ခံတက်ကြည့်ခံဟုတ်ပြီဆရာရောက်ပြီအေးအေးဟုတ်ကျွန်တော်ဒီဘက်ကိုနည်းနည်းဇံဝင်နေတာကဲတရီလုပ်ကုန်ပြီသုံးသုံးဆောင်လိုက်ပါဦးအာရပါတယ်သုံးဆောင်သုံးဆောင်ไม่รู้ว่าอะไรเลยว่ะเฮ้ยเฮ้ยเสียเสียมิสเลซี่เสียขอบยาตะเกกระโดดยาตะมาจ้องมาเนี่ยตะเกกระโดดกระโดดกระโดดยากระโดดกระโดดกินแล้วปูว่ะมิสเลกระโดดกระโดดยาป้าหมดยิตัวขาดยิขอไปเลยป้ากับว่ายิไปเลยซะจนเราชิขับไปมั้ยเนาะเสียจะยิขับไม่รู้ว่ะยิไม่รู้หรอกกว่าอะมีนี่หรอกรู้ว่ะกูเสียเสียอะมีดาตัวอยู่ไปเลยโหโหแกเสียโหแกอ๋อมินตะคันตะเลสะได้เลยมินไม่มีบาเลยအစင်းနေဖြစ်ပလားလို့ပြီးရင်ရိုက်မယ်လို့နော်ဟုတ်ကဲ့စီမောခေါက်ကဲဟုတ်ကဲ့ဆရာဟုတ်ကဲ့ဘယ်နဲ့တဟေးဒီကိုတက်တက်လာတာလားဒီကွာအဲ့ဒီများနင်းနေလာနဲ့ဝင်လာခဲ့တယ်ကွာဒီမျိုးကားရဲ့လည်းပြီးမကြည့်တိကျလို့ကွာဒီတည်းလည်းစိတ်ပူနေတာကွာဘယ်နဲ့အရှိလေတဟေးဘယ်ကငါအတော်ပဲလားနင်းနေပြင်းသလားပြော့သလားတော်နေပဲကွာတော်နေရှိတယ်ရှိတယ်ရှိတယ်မပူနဲ့မပူနဲ့ရှိတယ်ဟဲ့ဘယ်နှမီးရလဲမင်းနှမီးရကိုခေါင်းကိုက်လို့လည်းမရိုက်နိုင်ဘူးပြန်တော့မယ်တဲ့ဆရာဟင်မင်းနှမီးရဟုတ်ကဲ့ခေါင်းကိုက်လို့ပြန်တော့မယ်ပြန်တော့မလို့ဟင်မင်းတို့ဘာမှလည်းမရိုက်ပေကိုမဝင်သေးဘူးဘာမှမရိုက်ရသေးဘူးမင်းကပြန်မယ်တဲ့လားခေါင်းကိုက်လို့လည်းကဲဟဲ့ကဒီမှာအလုံးပြောလိုက်ကွာဘရိတ်လို့ဟုတ်ကဲ့ဘရိတ်ဘာလို့ဘရိတ်ရလဲမင်းတို့ရှိလေရှိတယ်လို့နေရိုက်ဖို့ကွာမင်းတို့တန်းကြောင့်ကားတွေကကြားကြားနေတာဟုတ်ဟုတ်ဒီလိုတည်းငုံမနေ့ကဒီလိုလာတော့လေဟိုကားဘရိတ်ပေါက်သွားလို့အဲ့ဒါနဲ့နည်းနည်းရော့သွားတာရော့သွားတာမပရိဘူးဒီမှာမရှိရင်ရှိတယ်ကွာရိုက်မယ်ဒီကွာဟုတ်ကဲ့ဟုတ်ပါလားဟုတ်ကဲ့နော်မရှိရှိတယ်ကွာရိုက်မယ်ဟုတ်ကဲ့အဲ့လိုလုပ်ပါအေးဆရာလက်ခွေကုံကလေးလိုက်ရတော့ဟင်ပရိစိတ်နေဟေးကလက်ခွေကုံကလေးမပရိဘူးပရိဆိုတဲ့ကောင်မမပြောရဘူးနော်မရှိရင်ရှိတယ်ငါခွေတဲ့ခွေအစ်စ်ကပေးမယ်နော်စိတ်မြင့်တွားတွားတွားငါခွေအစ်စ်ပေးမယ်အဲ့ဒါပဲတတိအဲ့စိတ်မင်းဆိုတဲ့ကောင်ဒီတိုင်းပဲလက်ခံအားလုံးဘရိတ်ဘရိတ်ပြလို့စိတ်မင်းဒေလီကောင်ခွက်ပုံးကလည်းတွတ်သေးတယ်စိတ်မင်းစိတ်မင်းခွက်ပုံးကလည်းတွတ်သေးတယ်အဲ့ဒါပဲကျွန်တော်အသိဝယ်ပေးမယ်ဆရာဟင်မနေ့ကပတ်စံမရှိလို့ရိုက်ခွင်မဝယ်ခဲ့ဘူးဆရာဟင်ရိုက်ခွင်မဝယ်ခဲ့ဘူးဆရာဆရာကိုက်ဘူးဆရာကိုက်ဘူးဆရာကြောဆရာကြောကိုက်ဘူးဟုတ်ကဲ့ကျွန်တော်တို့ခေါ်တွေ့တာပြောစရာလိုရာလေးရှိလို့ပြောပါတည်းတင်းနဲ့ကျွန်တော်တို့ကလည်းလက်တွဲခဲ့တာတော့ကြာပါပြီရက်ခဲ့တဲ့ကားပေါင်းကလည်းမနေတော့ဘူးဟိုလိုအပ်တာရှိရင်ပြောပါအားမနာနဲ့ကျွန်တော်ကားကြီးရိုက်ခိုင်းလို့လားတော်ပါဗျာမဟုတ်ဘူးဗျာမပြောရင်ဒီကိစ္စမပြောရင်မဖြစ်လို့ပြောပါမှာပြောပါတည်းဟိုကြီးကရက်တဲ့ကားကတပိုင်းတစားတည်းပဲငွေပြတော့လဲတခါလဲအကုန်အပီကျိုးထုတ်ကျွန်တော်လည်းထုတ်ပြလိုက်တယ်ဗျာဟိုဒီလိုပါဟိုကျွန်တော်ကဟိုကားကောင်းတကားဖြစ်စေခြင်းလို့ပါကျွန်တော်အချိန်ရိုက်တဲ့သဘောပါပြီးတော့ကားရင်မပြီးဘူးတိုးလို့တန်းလန်းဆိုတာကလည်းလိုအပ်တဲ့စတင်ပစ္စည်းတွေအဲခန္ဓာအဲ့ဒါတွေကိုစောင့်ရိုက်ရတဲ့သဘောပါဟိုကားကောင်းတကားဟိုတန်းလန်းလေးကျွန်တော်ဖြစ်စေခြင်းလို့ပါတော်ပြီကိုနေတာခင်ဗျားလည်းကျွန်တော်လက်မတွဲကျွန်တော်ခင်ဗျားကားရိုက်တာနည်းနည်း shooting break တွေများတယ်ဗျာတတိယကျွန်တော်ကြောင့်မဟုတ်ပါဘူးတတိယကျွန်တော်ဇညုံကြီးဆရာကြီးမိကဆရာကြီးမျက်နှာမင်းမီဒီယာဒုက္ခပင်းနေလို့ပါကဲပါဗျာခင်ဗျားတို့ဆရာတစ်ပည့်နဲ့ကျွန်တော်နဲ့အလုပ်ဆက်လုပ်မယ်ဆိုရင်ဂုတုဇလံပြီးအောင်ဗျခင်ဗျားတို့နဲ့ကျွန်တော်ဆက်လက်ပြီးလှုပ်ရှားသွားမှာဟုတ်ကဲ့ကျွန်တော်ဆက်လက်ပြီးတော့ကြိုးစားပါမယ်တတိကဲကျွန်တော်တို့ပြောင်းဝင်ပြီးအောင်တော့အေးကောင်းပါပြီဒါပေမဲ့ဒီအပိုင်းအတွင်းတော့ကျွန်တော်ဇလံတော့ကောင်းကောင်းလေးရပါဟုတ်ကဲ့ပါကျွန်တော်ပြောင်းပါမယ်ကောကာတူယူလာကောင်းဆဲဘူးလားညီလေးဝိုင်းချပေးမယ်လေအပြုစီညီလေးရဲ့ကိုရဲ့ကုန်းတကိတ်ဆုံးမယ်လေညီလေးဟာညီလေးဝိုင်းချပေးလို့မဖြစ်ပါဘူးကိုကမာကိမဆော်တော့နော်ဒီမှာရေးဆော်လိုက်တော့ညီလေးကနေမှာပါလေဟာရလားအခုဤပါရှာလာတဲ့ညီလေးကိုညီပေးချင်လို့ဟော
你俩可有这些闺女吗？闺女吗不？你老你嘞？我也就是慢慢路嘞。哎呀，母嘞，啥意思啊？我才懒得不活嘞，把充电嘛没充上，爷爷吧嘞。充上嘞，公司嘞要白费嘞。俺俩对嘛没钱来路线嘞，都是你家的嘞，交费的，爷家人嘞，抢大船，可有没靠我屋嘞过？哎，不中。啊，他最近没来吧？啊，我一到地老肯定，你那是为啥不？我一到地，俺那在你里边的给软那一个。哼，这都阿哥的你嘞，喏，你你那都要批吧？怎么阿哥呀？该抓哎，抓抓！高票，大娘都能白眼来一个，哈哈哈！哈哈哈！你老婆没大眼的看看，那个太骚，骚的不行。这个谁到那个谁不来的朋友了？你我谁家的你把啥子呢？啥子鸟票？这边就一个吃票的呀，谁不谁不，把谁呀？你叫做没来甘肃没么地了？哎，哪里来的？爷他妈不要我呀！哎，不要个三亚路，你那么有能力，你干一夜也说。么么么，这这这，谁谁那边叫你到底？哎，谁他妈不要来？我来见我骗你的。我来爱干一锅，我阿妈三年都不骗。哦，干一锅么三年了，把牛把干洗锅好。你阿我那样来过年了，啊？咋么行呢？没看来也得没他们么杀乌了，哦杀乌了是杀乌了的，也看来也得他们杀乌水，没地里么杀呢。哎，高兵长，高兵那猛的，没暴露你咱嘛？呀，我下我下标了哩，我今朝暴露了你这嘛事嘞，那边 A 嘛哩，高兵猛攻的比，我根本还没洗着，弄起来攻我咪，我在家嘞没洗着，爸妈没洗着，我这爸都爸妈没洗着，爸妈都没洗着，来，好的。爸妈我讲的阿婆啊，第六次阿牛妈妈特别拉皮的讲，我讲阿婆，阿拉婆婆婆婆，那个婆婆婆婆，那个婆，俺差不多干，我婆婆走路那么远呢，没，都怪俺路没，我干一夜的，大家心嘛特别看呢，没我呢，我哪了，喏，咱们呢革命队伍嘛，阿公阿，革命阿妈，哎呀，没来呀没，过难多的白说。在帮你把身份出来，啊，给你我干的家嘛，喏，我干的家嘛，对面是在帮你，我来的话就没弄呢。没的。哎呀妈，啥嘛瓜？哪来的？啊，我来了是了没？哎呀妈，一到尾白毛哎瓜。嗯。一到尾白毛没？哎呀没。哦，别说来着喏，白毛尾哎呀没，不话我要，哎呀，中标了，不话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 。
哎，爸，别打，爸别打，别打的，来，爸，你有吗？哎，哪里有？不啦，不会啦，压人哦。压人。哦，哎哎，这桌子俺不会端嘛？哦，哎，不，这个不，这个不，这桌子要不下呀？俺都刚比啊，刚比啊，都要比啊。 巴西，呀，我啥子啥工资在那进来呗？哎，搿都多多，你可以来比赛，来比赛。啊，你啥子嘛？你来比呀嘛？哦，还是得把叫一家人压比的。今天是要公牛在那嘛哩？哎呦，你在那里比来，我啥也。哦，咦，好棒哎！巴西，啥子？你那个叫做没多呀？我，咋啦？我比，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 我比。 家那么就过着瞧，早早是的就先我拉一百多，我们刚讲么了，把家现在拉的表上。小马哦，小马大嫂不让俺们搞股票。哪样不让俺搞了？不都我搞就白了了。给，大家看了，俺女儿三十三公斤开大了，没眼泪滴流了。今天那眼泪，他们来咋子？我理解嘛耶，俺俩背着，小马阿姑，俺俩背不哩，小马也要来了，小马，咱是浪费，小马我们利用。 嘛嘞，想嘛说话嘛，嗯，啊，如果你妈没行，怪我，哎呦呢，啊，一个，没呀，哎嘿，叫俺爷留下去，别别，嘿，把我们家来着，慢慢来，慢慢来，不接俺爸爸，好，好，小马，好，在哪里？小马，俺们就家的了，没地方，俺们没地方住，咱到下来嘛，没下来，没下来，你俺娘的呀，没啦。 爸爸，你说你有钱没得，你也别的，你没别的，对，你有别的没得的，我都抢那段，你有他干没？大笔钱，看你玩意儿没用，俺俩没着。啊，不然你来了，你们就不要嘛，咱这里来。那叫嘛？你们老板在抢到，咱这里吧，咱嘛？没想来，没有他干没？哦，咱嘛，俺这边来着，我有个地嘞，要还个地嘞，俺们。 今天我讲他们来呀喽，还提了有。刚那边，你在他们那说一样没？不要公家在西边说，哎，转那边，他们有人老五毛不？你在那我见到亲友比较，我谁谁的亲友见到母上的这个，就这个我见到刚中培养出来一个，哎，这些不干的，那我也记得。 我见到龙老哥，脱不了。包括这边个，伢伢里刚那边，见到那个包说点的必须的话，老话没的。刚那边，前面路子老破不没？刚那个，伢刚也的，刚刚路线，刚一种表演不了。OK，这边个的，我见到，我一路老不吧？见到刚中培养这个，比赛让我们赢嘛。刚那边，那方向，前面路子老没脱不了没？哎。 下部咱也没啥没米的了，身边要肉呢，到家兄弟们不一拼的。啊，这些没缺少也包，你看没缺少也包，就那。啊，刚中呢，面中不一样，就那也没把它。给，刚没，留不下去，多留留。刚刚没。OK，别。可以，可以。 你来那个人家跑路干嘛的？你俩没有用没？可以把队友。哈，你来呀？可以你来的，那不把鸡巴哦？可以不老塞凶的，说你们队友呢？另外，没有，那你也别叫养那个了嘛呗？有，人家都记得可比有，喏，你那塞凶的也得家里跑路不老干那嘛喽？俺那塞凶的也得可以，你来我来教家里。 哈，没有，谁阿姨来过啊？对吗？我这边，拿着，嗯。
我一家人哩，啥地啥工，咱俩别管了哇！俺俩就没事多哩。他们俺哥爷，俺们俩交给了，我这边来不？哦，没伢来过啊，一路没伢路跑过，俺谁姑娘一家呀？别他妈迷路，那我下班回来，趁伢家来别多挨。我不溜溜，我快点走。 你这个没有，我这个有。我表那个毛爷，他们三妹，俺老身边撇撇。好妹妹。哎哎哎，他们三姐姐，我们先回吧，俺们来。